မြန်မာလုံးမင်္ဂလာပါရှင်နေစဉ်ထုတ်လင်းတင်ဆက်ပေးနေတဲ့မိုးလေးဝသချင်းတွေကိုဒီမှာရွေးရတရားနေ့တင်ဆက်ပြီးတော့မှာဖြစ်ပါရဲ့ရှင် စတမလာနေ့ရက်နေ့မနက်9:30မိနစ်ချိန်ကလ်ပနာဝမ်ချူလူဝါနီတိုင်းတာပီကျေရကပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အနောက်အလယ်ပိုင်းဒေသတွေမှာတိမ်ထူးရနေပါတယ်။ကျန်ဘင်္ဂလားပင်လယ်အော်မှာတော့တိမ်သင်းနေဖြစ်တော့နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြောက်ပိုင်းဒေသတွေမှာတိမ်ထူးရနေပြီးတော့ကျန်ဒေသတွေမှာတိမ်သင်းနေဖြစ်တော့နေပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ
ုင်းမှာလေလူးမငိမ်မတက်ဖြစ်နေရာနဲ့မုန်တိုင်းတစ်လုံးဖြစ်လာဖို့အလားအလာတွေကိုစတင်တွေ့ရှိနေရပါတယ်။မြေပြင်မိုးလေဝသမြေပုံကိုကြည့်ရတဲ့အခါမှာတော့လေဖျားနဲ့ရေဝုန်တစ်ခုဖြစ်ပေါ်နေပါတယ်။ဂျရုတိမ်ပုံမှာတော့တိမ်ရိုက်တွေစတင်ဖြစ်ပေါ်နေပြီးတော့မုန်တိုင်းဖြစ်ဖို့အလားအလာစတင်ဖြစ်ပေါ်နေပါတယ်။လေရခိုင်နှုန်းလောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။အခုဆက်ပြီးတော့စက်တင်ဘာလ3ရက်နေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။မြမပင်လယ်ပြင်ခြေနေရတော့မြမကန်ယိုရန်နဲ့ကန်လွန်ပင်လယ်ပြင်မှာလှိုင်းအနေငယ်ကနေလှိုင်းအသင်းနဲ့ရှိနိုင်ပါတယ်။လှိုင်းမြင့်ကတော့မြမကန်ယိုရန်နဲ့ကန်လွန်ပင်လယ်ပြင်မှာ3ဘီကနေ4ဘီလောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဒီတိုက်ခိုက်နိုင်မှုခမန်းချက်နေနေရတော့ရခိုင်ကန်ယိုရန်နဲ့မြို့ဟာကျမကန်ယိုရန်ဒေသတွေမှာတနာယီ18မိုင်ကနေ -30 ဒီတိုက်ခိုက်နိုင်ပါတယ်။မွန်နဲ့တင်းလိုက်ကန်ယိုရန်နဲ့ကန်လွန်ပင်လယ်ပြင်မှာကတော့တနာယီ15မိုင်ကနေ18မိုင်ထိတိုက်ခိုက်နိုင်ပါတယ်ရှင်။မိုးရသွန်းနိုင်မှုခမန်းချက်နေနေရတော့ကင်အားပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးမှာနေရာကျဲကျဲမိုးရသွန်းနိုင်ပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းမကွေးတိုင်းအင်အာရီတိုင်းနဲ့တနင်္လာတိုင်းဒေသကြီးမှာတော့နေရာဆိတ်ဆိတ်မိုးရသွန်းနိုင်ပြီးတော့ကြံဒေသကြီးမှာတော့နေရာအနှံပြားမိုးထစ်ကြုံရနိုင်ပါတယ်ရှင်။မျိုးရော်ရီတဲ့မိုးလေဝသခမန်းချက်နေနေရတော့နေပြောနဲ့နေတွိုင်းမှာအမြင့်ဆုံးမူချိန်က32ဒီဂရီစင်တီဂရိတ်အနည်းဆုံးမူချိန်25ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။နေပြောမှာတော့မိုးတစ်ချိန်တစ်ချိန်ထစ်ချုံရနိုင်ပါတယ်။မိုးရောက်ဖို့တည်ချောင်မှုက80ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။ရှမ်းပြည်နယ်နေတွိုင်းမှာအမြင့်ဆုံးမူချိန်32ဒီဂရီစင်တီဂရိတ်အနည်းဆုံးမူချိန်25ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ရန်ကုန်မှာလည်းမိုးတစ်ချိန်တစ်ချိန်ထစ်ချုံရနိုင်ပါတယ်။မိုးရောက်ဖို့တည်ချောင်မှုက80ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။မလေးမြို့နယ်ဒီတိုင်းမှာတော့အမြင့်ဆုံးဘူချိန်36ဒီဂရီစင်တီဂရိတ်အနည်းဆုံးဘူချိန်26ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မလေးမှာတော့နေရာကွက်ကြားမိုးထစ်ချုံရနိုင်ပါတယ်။မိုးရွာဖို့တည်ချောင်မှုက60ရာခိုင်နှုန်းလောက်ရှိနိုင်ပါရှင်။အခုဆက်လက်ပြီးတော့နေပြည်တော်ရန်ကုန်မလေးမြို့ရဲ့တပတ်တွင်းမှုလေဝသခန့်မှန်းချက်တွေကိုထုတ်လင်းတင်ဆက်ပေးသွားအောင်မှာဖြစ်ပါရှင်။တရှိအားပေးကြတဲ့အတွက်ကျေးဇူးထူးပဲတင်ပါတယ်။ပရိသတ်တွေအားလုံးတဘာဝဘေးအန္တရာယ်တွေကနေကင်းဝေးနိုင်ကြပါစေရှင်။